မြန်မာနိုင်ငံမှာပထမအဦးဆုံးအကြိမ်အဖြစ်ဂျပန်ကုတ်ခဲပညာဖြစ်တဲ့ Brazilian Jiu-Jitsu Championship 2024ပြိုင်ပွဲကြီးကိုအောင်မြင်စွာကျင်းပနိုင်ခဲ့တယ်လို့သိရပါဗျ။အဲ့ဒီပြိုင်ပွဲကို Isit Jiu-Jitsu Academy မြန်မာမှဆရာတန့်စင်ဦးဦးဆောင်က Isit Jiu-Jitsu Academy မြန်မာမှကြီးမူကျင်းပခဲ့တာဖြစ်ပါတယ်။အရှိတောင်အာရှဥရောပအစရှိတဲ့ကမ္ဘာနိုင်ငံတွေမှာဂျပန်ကုတ်ခဲပညာဖြစ်တဲ့ Brazilian Jiu-Jitsu Championship ပြိုင်ပွဲတွေကျင်းပနေပြီးမြန်မာနိုင်ငံမှာတော့အခုမှပထမအဦးဆုံးအကြိမ်ဖြစ်အောင်မြင်စွာကျင်းပနိုင်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။ First မြန်မာ Open Brazilian Jiu-Jitsu Championship 2024ပြိုင်ပွဲကြီးကျင်းပဖြစ်ပုံနဲ့ကျင်းပရတဲ့ရည်ရွယ်ချက်တွေကို Isit Jiu-Jitsu Academy မြန်မာမှဆရာတန့်စင်ဦးကအခုလိုပဲပြောပြထားပါတယ်။ဟောဒီနေ့လို့ပြိုင်ပွဲကမြန်မာနိုင်ငံမှာဆိုရင် Brazilian Jiu-Jitsu နဲ့ပတ်သက်ပြီးတော့ပထမဆုံးလုပ်တဲ့ပြိုင်ပွဲဖြစ်ပါတယ်။ပထမဆုံးလုပ်တဲ့ပြိုင်ပွဲဖြစ်တဲ့အညီကျွန်တော်တို့အခက်အခဲအများကြီးရှိမယ်ဒီအခက်အခဲတွေကိုကြော်လောက်အောင်အမျိုးမျိုးမိတ်ဆွေတွေဒီကျွန်တော်တို့တင်နန်းသားတွေဝိုင်းမကူညီမှုကြောင့်ဒီပြိုင်ပွဲအောင်မြင်ဖြစ်မြောက်လုပ်ထိုင်တာပါခင်ဗျာတင်နယ်လက်ချက်ပြောရရင်ကျွန်တော်တို့ဗမာနိုင်ငံမှာဘရာဇီးလန်ဂျူဂျီဆိုတာမရှိသေးဘူးအရှေ့တောင်အာရှနောက်ကမ္ဘာမှာတော့ရှိနေပါပြီအိုလံပစ်ပြိုင်ပွဲမှာဒီဘရာဇီးလန်ဂျူဂျီဆိုနဲ့ပတ်သက်ပြီးတော့ပြိုင်ပွဲမရှိသေးဘူးမရှိသေးဘူးဆိုတော့ယူလို့ရှိတဲ့အတွက်ကြောင့်သူကနှစ်ခုထပ်မှာဆိုတဲ့အတွက်ကြောင့်မရှိသေးပေမဲ့အာရှအောက်ဆိုင်ပြိုင်ပွဲတွေမှာဘရာဇီးလန်ဂျူဂျီဆိုနဲ့ပတ်သက်ပြီးတော့ပြိုင်ပွဲတွေလုံနေဖြစ်တဲ့အတွက်ကြောင့်ကျွန်တော်နိုင်ငံရဲ့ဒီအာရှမှာလုပ်တဲ့ပြိုင်ပွဲတွေနောက်ကမ္ဘာမှာလုပ်တဲ့ပြိုင်ပွဲတွေမှာပါဝင်နိုင်လို့ရှိရင်အများကြီးကလေးတွေအတွက်လည်းအထောက်လှမ်းဖြစ်ဟိုဘလို့အထောက်အကူဖြစ်မယ်တက်လန်းလည်းရှိမယ်လို့ကြေပြေးတဲ့ဒီပြိုင်ပွဲကိုကျင်းပရင်ဖြစ်ပါတယ်ခင်ဗျာဒီအာဂဇန်ကြီးကဘယ်လိုပြောရမလဲဂျပန်နိုင်ငံလာတဲ့ပရောဆာကြီးကသူကဂျူရိုကစတာပါလေဂျူရိုမှာဟိုဘောသူနေဝဆာလို့ခေါ်တဲ့သူတို့ ground fight မှာကျွင်းကျင်တဲ့လူရဲ့နောက်ပြီးတော့ဆရာဟိုဘောဟိုဂျူရိုမှာပါတဲ့အချိန်မှာကင်ပေါက်တာတို့ဘာတို့သူကနင်းစင်းနဲ့ကွဲသွားပါတယ်အဲ့လိုမှဒီ ground fight ပေါ့လေမြေပြင်မှာလုံထွေးတော့ကျွင်းကျင်တဲ့မစ္စတာမာအီဒါကဘရာဇီးနိုင်ငံရောက်သွားတဲ့ခါမှာဘရာဇီးနိုင်ငံမှာရှိတဲ့ဘရာဇီးလူငယ်တွေကိုသင်ပေးပြီးတော့အဲ့မှာဘရာဇီးလန်ဂျူဂျီဆူကိုတခစ်ဆန်းပြီးတော့ကဘာပြန်နှံ့တယ်ဂျပန်ကိုလည်းဒီဘရာဇီးလန်ဂျူဂျီဆူနဲ့ပြန်ပြီးတော့ဝင်လာတာပါခင်ဗျာဒီကစားနည်းကအဓိကအဖြစ် ground fight ပေါ့လေမြေပြင်မှာလုံထွေးသက်ပုတ်ရင်းနဲ့ရှင်ပြန်တဲ့ကစားနည်းဖြစ်ပါတယ်ဘာကြောင့်လဲဆိုတော့လူတယောက်ကမတ်တရသွာလာနေတယ်မတ်တရတက်ခိုက်တယ်ဆိုရင်တက်ခိုက်နည်းဒီမှာတက်ခိုက်နိုင်ပေမဲ့ဒီ ground fight လို့ခေါ်တဲ့မြေပြင်မှာရောက်သွားတဲ့ခါမှာလောကတက်ချုံမှုရှိနားလည်မှုမရှိရင်အောင်မြင်မှုရဖို့ကခဲရင်ပါတယ်ကျွန်တော်ဘာကြောင့်ဒီအာဂရာနေစိတ်ဝင်စားသွားလဲဆိုတော့ပထမဆုံးစတဲ့UFC ပေါ့ UFC လို့ခေါ်ပါတယ်အခုမှ UFC ကျွန်တော်ထင်ပါတယ်အချိန်350နီးပါးတော့ရှိနေပါပြီပထမဆုံးအချိန်လုပ်တဲ့ပြိုင်ပွဲမှာRenzo Gracie ဟုတ်ပါတယ် Renzo Gracie ထနဲ့ Gracie ညီကိုတည်းကတယောက်ကညီအလတ်ကဒီ ground fight မှာသူစပြီးတော့နိုင်သွားတာပါ၃ချိန်ဆက်တဲ့နိုင်သွားတဲ့ Gracie ကကဘာမှလည်းထင်ပေါ်သွားသလိုကျွန်တော်ကဘာအနှံ့ပြန့်သွားပြီဒီကစားနည်းကိုလေးလေးလိုက်ဆက်သူအများကြီးဖြစ်လာပါတယ်။ဒါကြောင့်အခုလုပ်တဲ့ပြိုင်ပွဲတွေအခုလုပ်တဲ့ဟဲ့လား1 champion တို့ UFC ပြိုင်ပွဲတွေမှာဒီ Brazilian Jiu-Jitsu ဆွဲပညာကိုမတိုင်မဖြစ်တဲ့အဆင့်တစ်ခုကိုရောက်ရှိနေတဲ့ကစားနည်းကြီးလည်းဖြစ်ပါတယ်ခင်ဗျာ။လောက်ကန်ခွင့်လေပြိုင်ပွဲခွင့်လေအမှန်တည်းပြောရင်ကျွန်တော်နိုင်ငံရောက်သွားပြိုင်ချင်ပါတယ်။အရင်တော့မှန်တာတော့အာရှအကစားပြိုင်ပွဲတွေဒီအရှိတော့အာရှအကစားပြိုင်ပွဲတွေမှာကျွန်တော်ရဲ့ကလေးတွေသွားပြိုင်နိုင်ကောင်းပဲလို့ယူဆပါတယ်။အဲ့လိုပဲပြိုင်ရင်တဲ့အတွက်ကြောင့်အမျိုးမျိုးပဲကျွန်တော်စူးစမ်းလိုက်တယ်ရှိပါတယ်ခင်ဗျာ။အဲ့လိုသွားပြိုင်နိုင်ခြင်းအပြင်ဗမာနိုင်ငံကုန်တဲ့ဒီအားဖြင့်မြင့်တင်လာစေမယ်ဗမာနိုင်ငံမှာဒီအာဂဇန်ကြီးကပို့ပြီးတော့ထွန်းပေါက်လာပြီးတော့ဒီအာဂဇန်ကြီးနဲ့ကဘာကိုလည်းဈေးတစ်ခုခုတစ်ချိန်ပေါင်းလေတစ်ချိန်တစ်ခုရောအားဖြင့်သုံးတရားအားဖြင့်ထွန်းပေါက်နိုင်လိမ့်မယ်လို့ကျွန်တော်ယူကြည့်ပါရခင်ဗျာအဲနောက်ဆက်လိုက်ပြီးတော့ဒီလိုပဲပေါ့ဟိုပထမကြီးပြီးသွားတဲ့ခါဒုတိယကြီးတတိယကြီးဈားထဲမှာလေမိုးရစီဒီကိုယ်တိုက်ပြိုင်ပွဲဟဲ့လား open ပြိုင်ပွဲအခုကရန်ကုန်မြို့ပဲရှိပါသေးတယ်ဖြစ်နိုင်ရတော့တနင်္ဂနွေလောကဒီအာဂဇန်သမားတွေကိုဖိတ်ခေါ်ပြီးတော့လေဒီပြိုင်ပွဲကိုပြိုင်ပွဲနိုင်အောင်လို့ကျွန်တော်တို့ကြိုးစားကြည့်ပါရခင်ဗျာဂျပန်ကုတ်ခဲပညာဖြစ်တဲ့ Brazilian Jiu-Jitsu ပညာရဟာအခုဆိုရင်ကမ္ဘာတဝန်းမှာခေတ်စားလာပြီး World Championship လို့ UFC တို့လိုပြိုင်ပွဲတွေမှာမပါမဖြစ်တက်ကြွထားရမယ့်အောက်စားနီးဖြစ်လာတယ်လို့ဆိုပါတယ် Brazilian Jiu-Jitsu ဟာမျိုးသမီးတွေလည်းပါဝင်ကစားနိုင်ပြီး Jiu-Jitsu ကစားသူတွေရရှိနိုင်မယ့်အကျိုးကျေးဇူးတွေကိုလည်း Isit Jiu-Jitsu Academy မြန်မာရဲ့ Ambassador မတ်မေတုခဒီပ Academy ကလည်းအခုလိုပြောပြထားပါတယ်ဒီမှာတော့ weight down weight ချိန်လို့ရှိရင်ကျွန်တော်တို့ form ဖြည့်တယ်ကွာအသက်တွေပါရအစပြောပြရတယ်เนาะအဲ့တော့ weight ရယ်အသက်ရယ် gender ပေါ့เนาะ gender ရယ်ဒါပါပဲအဲ့တော့ geek no geek ကစားလို့ရပြီးတော့ weight down ကတော့ဟိုအ light အဖြစ်ဆုံးပေါ့ဆုံးပါပေါ့เนาะ booster နဲ့စပြီး heavy weight ထိရှိပါတခြားနိုင်ငံတွေမှာတော့သူကတစ်နှစ်ကိုချိန်မအဲ့လို၃-၄ချိန်လောက်ချင်းပါလေမတော်မြန်မာနိုင်ငံမှာတော့ဒါပထမအောင်ဆုံးချိန်ဖြစ်တယ်အဓိကတော့ဒီ Isit Brazilian Jiu-Jitsu ရဲ့ founder တန့်စင် sensei ကလုတ်ချင်နေဆိုတာနဲ့ချက်ချင်းထလုတ်တာအဲ့ဒါနဲ့ဟာကိုရီးယားလည်းလိုက်ရတော့ဗောတော်တယောက်မှကြတော့ multimedia advertising လည်းလုတ်တယ်ပြီးတော့ Singapore မှာလည်း event တွေလုတ်တယ်ဆိုတော့ရရဲ့ sensei လုတ်တာလို့ဆိုတော့အာဒီ Deep Academy ကမတို့ရဲ့ company เนาะအဲမတို့လည်း sponsor လုတ်ပေးတယ်ပြီးတော့ဒီမှာ sensei ကလေအဲ့လိုမျိုးအရင်လုတ်ချင်တဲ့ခါတကယ်တော့
အရေးကြီးရင်သွေးနေတာပေါ့နော်အဲ့တော့တကယ်လူရင်းနေပြီပဲအဲ့တော့ arena ကကိုပူပူဆိုလို့ရှိရင်လည်းလေဒီ event new ရရအောင်လို့ sponsor ရအောင်လို့ပေါ့နော်ဆိုတော့ဘလိုပဲပြောဆက်စရာကိုတိုင်းစိုက်ထုတ်ပြီးလုပ်တာလေစူးဖန်နေရအစားဆိုတော့လေနောက်ရှင်းနေကြရင်တော့ကျွန်တော်တို့ကဟိုစုကြေးတွေပါကြီးပါစုချလို့ရအောင်ပေါ့နော်အော် online ကပဲကျင်းတာခဲ့တာအော်မအထူးသဖြင့်မေတုခ page ကလည်းကျင်ညာဖြစ်တာပါနော်ဆက်စရာ online တိတ်မလို့ဆိုတော့အဲ့နဲ့မလည်းကျင်ညာပေးလိုက်တာပါအဲ့တော့ project creative project တစ်ခုလုံးပဲမပဲတောင်းရင်းလိုက်တာပါနော်ရွှေတစိတ်ငွေတစိတ်ကြေးတစိတ်နော်ပြီးတဲ့အခါကျတော့ဒီလိုပဲဒီ sponsor လုတ်ချင်တယ်ဆိုအနာကတ်မှလာတဲ့ sponsor ကြီးလည်းရှိရဲ့ဆိုဘလို့ပြောဆက်စရာတော့ sponsor လည်းမယူဘူးဒီတိုင်းလေးပဲကိုလုတ်မယ်ဒီပြိုင်ပွဲဖြစ်မြောက်ပြီးရောဆိုပြီးလုတ်တာဆိုတော့အာကျမကတော့ကြီးတဲ့ခံစားချက်ချင်တယ်အားကြောင့်မလို့မီဒီယာအပိုင်းကိုမီဒီယာဆိုတော့ creative ဘိုင်းကိုတာဝန်ယူလိုက်တယ်အဲ့နဲ့ဒီပါအကယ်ဒမီကိုလည်း sponsor လုပ်ပါကျမလည်းပြောတာပါကျမက co-founder ဆိုတော့ founder ကိုပြောရတာပါနော်အဲ့နဲ့သူတို့အရင်ပြောကြတာပါလဲဆိုတော့သမိုင်းမှတ်တမ်းဝင်သွားတာပေါ့နော်အဲ့ကျမလည်းပထမတည်းကဒီပြိုင်ပွဲဝင်တဲ့အကဒီပြိုင်ပွဲမစခင်တည်းကဒီ international အတွက်တော့တခါလဲဟို sign up လို့ကိုပြောတယ်ဘာလို့လဲတခါလဲစီးရင်ဝင်သွားတာပေါ့နော်ဒါမဲ့အချိန်ကတ်နေရလဲပါတယ်အဲ့ဒါနဲ့ဆက်စီကဒီတိုင်းလေးပဲကို့လူနဲ့အရင်လုတ်ချင်တယ်အဲ့ဒါဒီလိုလုတ်ဖြစ်လိုက်တယ်ဆိုတော့နောက်ပိုင်းကျရင်တော့ဒီ storm comp မှာလုတ်ဖို့ရှိတယ်ဆိုတော့သူကတခါလဲဒီတိုင်မဲ့ဝင်ဒီလူဟာဘယ်နှပွဲနိုင်လဲဆိုတော့တခါလဲဝင်သွားတာဆိုတော့ကဘာနဲ့အဝင်ကတည်တယ်เนาะအဲ့တော့ဒီချေချေအရှာကလဲသူက inter global exposure အတွက်ကိုသူတို့ wine promote လုပ်ပေးတာပေါ့နော်တချို့ရာခပတ်အတွက်ကစားကြတယ်ဒါပေမဲ့ဒီ exit rally Brazilian Jiu-Jitsu မြန်မာမှာကြာအားလုံးကလေ training ကိုအဓိကထားတယ် sensei ကအဲဒီလူကသင်တင်းမြောက်ပတ်ပြီးဆိုရတဲ့ပေးတာအခုဒီနေ့ဆိုအရင် surprise ဘယ်သူမှမသိဘူးအဲ့လိုမျိုးပုံမှန်အားဖြင့်ဆိုလို့ဒီလူမျိုး promote လုပ်ပြီးဟေးဆိုလို့ရှိရင်လေတန်းစီပြီးတော့ခပတ်တွေချုပ်ပြီးရိုက်ရတာအာပြီးကြောမှာအရာတွေချင်းအောင်နော်အဲ့တော့ခပတ်นี่ไหนๆไอ้ย้ายขันอ่ะเนาะก็กระเป๊ะเนี่ยแหละดีป่ะเนาะคนกาลาเนี่ยแหละเปลี่ยนโลย่าราชื่อตะโลเวทเนี่ยแหละเปลี่ยนโลย่าราชื่อแล้วตะคู่อ่ะจะโอเพ่นเนี่ยเปลี่ยนโลย่าแล้วก็อ่ะแชลเลนจ์ลงโลย่าเนาะดีอ่ะไก่มวยเนี่ยแหละนักงานไซน์อัพลงโลย่าได้ตรุไก่มั้ยဆိုလို့ရှင်ไซน์อัพลงไปไก่ยอมมั้ยครับだแม้ตรุก็တော့ดีอะคาเดมี่นามเเละไปย่าราป่ะเนาะดีนี่ဆိုလို့ရှင်ตะชู่คลีเนี่ยอะคาเดมี่นามเเละไม่ป่าวဒါမဲ့စမ်းစမ်းရပေးပြိုင်နေတာပထမအဆုံးလည်းဖြစ်တယ်။အမှန်တကယ်ကျမတို့ကအရင်တင်းကျက်တဲ့စီကံရလေးဘောင်းမီရအစာစစ်ပါတာလို့မွေးရတာလို့လို့အတူဆိုတဲ့အတူကလောင်းလန့်ရှိရမယ်ပေါ့နော်။အင်းကြီးအထူးကြီးဆိုတဲ့အထူးအပါအဲ့လိုမျိုးကြီးရှိသေးတယ်။စမ်းစမ်းရရှေ့နှစ်တွေအစမ်းစမ်းကိုမေးတဲ့ဒီနှစ်တစ်ချိန်လှုပ်မာလားဆိုတော့လှုပ်လေလို့တော့ပြောတာပဲ။ဆက်စစ်သဘောပါနော်ဒီကစားနည်းဟာလူတွေကိုအမြဲတမ်းအတ္တဖြစ်စေပြီးသတိဝိရိယရှိစေတဲ့အတွက်အကျိုးများစေတဲ့ကစားနည်းတစ်ခုဖြစ်တယ်လို့ဆိုပါတယ် First Myanmar Open Brazilian Jiu-Jitsu Championship 2024ပြိုင်ပွဲကြီးကိုမတ်လ3ရက်ကရန်ကုန်မြို့ ACE Badminton Club မှာကျင်းပပြုလုပ်ခဲ့ပြီးအီတလီဗြိတိန်နိုင်ငံများမှအကဲဖြတ်တိုင်များကပါဝင်ကူညီဆောင်ရွက်ပေးခဲ့ပါတယ်ပြိုင်ပွဲမှာစင်ကာပူနိုင်ငံမှပြိုင်ပွဲဝင်တဦးအပါအဝင်မြန်မာနိုင်ငံမှပြိုင်ပွဲဝင်30ကျော်ကပွဲစဉ်ပေါင်း30ကျော်ကိုဝိတ်တန်းအလိုက်ပါဝင်ရှင်ပြိုင်ခဲ့ကြတယ်လို့သိရပါပါတယ်ခင်ဗျာ